ရေးပေါ်ဘုံခုချင်းတိုးရန်အကြံပြုချက်များဘုံခုချင်းတွေတိုးမယ်ဆိုရင်မြေပြတ်မြင်းငင်မှာတိုးပါဒါအပြင်မိသားစုအားလုံးထိုင်နိုင်မဲ့အခြေအဝန်တွက်ချက်ပြီးတိုးနိုင်ပါ रे ဘုံခုချင်းအနက်ကတော့အနည်းဆုံး၅ပေရှိသင့်ပါ रे အရေးကြီးတဲ့အချက်ကတော့ဘုံခုချင်းရဲ့ဝင်ပေါက်ကိုတက်တက်မတိုးပဲတောက်ချိုးတချိုးပုံစံတိုးပါဘုံခုချင်းအမိုးကိုခိုင်ခန့်တဲ့တစ်လုံးတွေနဲ့ဟာကွက်မရှိအောင်အောက်ခံတောင့်တင်းအောင်ပြင်ဆင်သင့်ပါ रे အမိုးအတွက်ပြင်ဆင်တဲ့အခါမှာလေတစ်လုံးကြီးတွေကိုတန်ကြိုးတက်နန်းကြိုးစိုက်ကယ်ချင်းကြိုးမျိုးတွေနဲ့တည်တည်ချာချာချိတ်တွဲခြေနှောင်ထားဖို့လိုပါ रे အမိုးတင်ပြီးသွားရင်တော့သဲအိတ်ညိအိတ်တွေကိုနှစ်ပေထုထည်လောက်အထိညှစ်အောင်တင်သင့်ပါ रे သဲအိတ်မရှိတဲ့နေရာတွေဆိုရင်၆တွေ့တဲ့ညေကိုအိတ်တွေထဲထည့်ပြီးဟာကွက်မရှိအောင်မျက်နှာပြင်ငင်အောင်တည်တည်ချာချာစီစီရေရေတင်ရပါမယ်။နောက်ဆုံးတစ်ချက်ကတော့ဘုံခုချင်းထဲကိုလေးဝင်လေးထွက်ကောင်းဖို့လည်းအရေးကြီးပါတယ်ရှင်။